ဟုတ်ကဲ့ဒါအခုကျွန်တော်တို့ဒါနှစ်သုံးဆယ်ဒါအခုဖောက်တဲ့နေရာမှာကျွန်တော်အခုအဘာပါလဲဆိုရင်ကျွန်တော်စံကေပါမယ်နောက်တီဗီပါလဲရေခဲတက်တာပါတယ်နောက်စမတ်ဖုန်းပါတယ်နောက်ပြီးတော့ကျွန်တော်ငွေသားအနေနဲ့ကတော့ကျွန်တော်တို့တသိန်းစုအနှစ်စုသုံးသိန်းစုတစ်စုငါးသောင်းစုအောင်ငါးစုပေါ့နော်ဒါပထမဆုံးချိန်မှာဟုတ်ဟုတ်ပါတယ်ကျွန်တော်တို့ဒါမာသာချိုင်ဒါဆော့မတ်ဂျယ်ရီယာဆိုရင
ดาอะเมียไปตูซาตรงไหนอ๋อจันทร์เราทุกทุกหายเป็นผิดไปเลยเนี่ยฮะโอเคดีอ่ะเราจันทร์เราอ่ะดีมาเจอเรื่องอ่ะจันทร์เราอ่ะดูแบบผิดไปบ่เนาะแต่จันทร์เราไม่ได้แค่มอร์นิ่งเบรคฟาสต์มาจันทร์เราว่าดาทอปัดสวัสดีจันทร์เราปั๊มมือเนี่ยเวสซ่าซ่าจันทร์เราเจ้าเวจ่อเจ้าเทมิเมจ่อเจ้าบ่แต่ไม่ได้แค่กูเหี้ยฮาร์ดพิมพ์เอซ่าซ่าซ่าได้ดาปูบิโอเนี่ยดูด้วยเลยปูบิโอโอ้นั่นสามุเฟรชเลยผิดไปบ่เนาะ
Okay, cho nó mà ta chơi cùng đi anh đi bây giờ, ta cho nó mỗi lần cho bà đi lấy miếng gì vậy đấy. Ờ, ta cho nó, ờ, cho nó cái cùng đi anh đi bây giờ, tuần này hả mà, ta chưa ăn gì xong rồi, ta cho nó đam mạo chết cho bà đi xí đấy. Mông lâu đấy, cho nó sử dụng gì, cho nó sử dụng mà lâu đấy mông đi vào nó, thì mông đi lâu đấy cho bà đi lấy gì vậy đấy. အဲဒီနေ့ Growing Company ပေါ့နော်ဒီ Mother Choice ကလက်ကီတော်နှစ်30ပြည့်အမှာကိုရိုအရင်ကလည်းကိုနဲ့ဒီလက်ကီဘယ်လိုပြောလဲ Mother Choice ကလုံးလုံးလာ9နှစ်လောက်ရှိသွားပြီဆိုတော့အဒီပွဲလဲတက်ရောက်ပြီးပါအောင်ဆိုတော့တက်ရောက်ဖြစ်လာပါရှင့်အဒီထက်မကပို့ပြီးအောင်မြင်ပါစေဒါအောင်မြင်မိတတ်ကုန်တွေတစ်ခုလည်းဖြစ်တယ်ပေါ့နော်ဒါမဲ့ဒီထက်မကဒီနှစ်30မကပဲနဲ့နှစ်ပေါင်းအများကြီးရေးရှေ့တည်တက်ရောအ